အားလုံးကမင်္ဂလာပါ။ Hamster ဂျပန်စံတင်နေကြောင်းကကျောင်း O ဒွေ E E ချောဖြစ်ပါတယ်။အဒီနေ့မှာဆိုလို့ရှိရင်တော့ဗောနော်ဒီကျွန်မကျောင်းသားကျောင်းသူတွေဗောနော်ဂျပန်စာသင်ယူလေ့လာနေကြတဲ့ကျောင်းသားကျောင်းသူတွေနဲ့ပတ်သက်ပြီးတော့အဓိကပြောချင်တဲ့အကြောင်းအရာလေးဗောနော်ဒါလေးကိုတော့အဲဒီရက်ပိုင်းကာလာတော်တွေမှာဗောနော်ပို့ပို့ပြီးတော့များပြားလာတဲ့ဖြစ်ရပ်တွေကိုကြည့်ပြီးတော့ဒီကျောင်းမှာလည်းကျွန်မပြောပြပေးချင်ပါတယ်။အဲ့ဒါကဗာလဲဆိုတဲ့ခါကျတော့ဗောနော်ဒီဂျပန်ကိုအလုံးနဲ့သွားမယ်ပေါ့နော်အလုံးနဲ့သွားမယ်ဆိုတော့ကျောင်းသားတွေဟာတနေ့တခြားပုံပုံများပြလာပြီးတော့ဘာဖြစ်ရလဲဆိုတာခါကြတော့ပေါ့နော်သူတို့ကဒီအလုံးနဲ့သွားဖို့အတွက်ပေါ့အရန်ဆရာထက်တဲ့ကြတယ်ပေါ့နော်ဒါပေမဲ့မစစမ်းမိတာတခုကဘာလဲဆိုတဲ့ခါကြတော့အလုံးနဲ့သွားဖို့အတွက်အဓိကလိုအပ်တဲ့ဂျပန်ဘာသာလေ့လာမှုအပိုင်းမှာလိုအပ်ချက်တွေရှိနေတာဒီကိုဒီနေ့မှာတော့ကျွန်မပြောပြချင်ပါတယ်အဲ့တော့ဂျပန်ကိုအလုံးနဲ့သွားခြင်းနဲ့စိတ်ကိုတော့ကျွန်တော်နားလည်တယ်ဒါပေမဲ့အချိန်ကာလတစ်ခုပေါ့နော်အချိန်ကာလတစ်ခုမှာကိုကိုကိုတိစားရမယ်ဂျပန်ဘာသာကိုပေါ့နော်တိတိကျကျရင်းနိုင်ခနိုင်ပြောနိုင်အောင်ပေါ့နော်ကျွန်တော်တို့ဒီ GLEC တိစားပွဲမှာကြတော့ဒီဂျပန်စာပေါ့နော်အရေးတို့အပြောတို့မပါတဲ့အတွက်ကြောင့်မို့လို့အကြောင်းကိုကျွန်တော်တော်တော်များများဒီ GLEC အောင်လက်မှတ်တော့ရှိပါရဲ့ဂျပန်စာကမပြောနိုင်တာလို့ပေါ့နော်အဲဒါမျိုးတွေများပြားလာတယ်အခုအင်တာဗျူးပေါ့နော်အင်တာဗျူးအခုဝင်ရတဲ့ခါလေးကြာလဲကြာပေါ့အဲပြောမယ်ဆိုလို့ရှိရင်တော့ဒီဘော့ရှော့ကနေနော်ကိုကိုကို message ချင်းကိုဒီတိချာအလွတ်ပေါ့နော်ကြက်မှတ်ပြီးတော့ပြောကြတယ်အဲ့ဒါတော့ဟိုတခိကတော့စေပြေခဲ့ပြီမယ်ဒီနေ့ခင်မှာတော့ဒီဂျီဘော့ရှော့ကပြောတတ်ရုံနဲ့ပေါ့နော်အင်တာဗျူးအောင်မြင်မှုဆိုတာမလွယ်ကူတော့ပါဘူးအထူးသဖြင့်ပေါ့နော်ဒီ customer နဲ့ direct ဆက်ဆံရတဲ့ကျွန်တော်တို့ဒီအဲစားတောက်ဆိုင်လို့ပေါ့နော်ဒီခိုင်ဘော်လို့ဆိုလို့ရှိရင် customer နဲ့ direct ဆက်ဆံရတာဖြစ်တယ်စကားမပြောတတ်လို့မရတော့ပါဘူးအဲ့အတွက်ကြောင့်မလို့ N4 အောင်လည်းမကင်ထားတယ် N3 အောင်လည်းမကင်ထားတယ်သို့တော့စကားမပြောနိုင်ဘူးဆိုလို့ရှိရင်တော့interview အောင်မှာမဟုတ်ပါဘူးเนาะအဲ့ဒီချက်ကိုလည်းတတိထားကြဖို့လိုအပ်ပါတယ်အဲ့တော့ကျောင်းသူကျောင်းသားများကအဓိကအယုံစိုက်နေတာက someone အောင်ဖို့အောင်လည်းမရဘူးကိုအယုံစိုက်နေကြတာဖြစ်တဲ့အတွက်အခုကနေစပြီးတော့အဲ့ three point change လုပ်မှာပဲရပါတော့เนาะအဲ့တော့အောင်လည်းမတည်မကဘူးကိုမှာအရေးအချင်းမပြည့်စုံဘူးဆိုလို့ရှိရင်တော့ interview အောင်ဖို့မလွယ်ပါဘူးအခုဆိုရင်ဒါကျွန်တော်တို့ကျောင်းသားပေါ့เนาะအဲကျောင်းသူကျောင်းသားတွေကိုလုပ်ပြီးတောင်းဆောင်ဝိတ်ဆက်ပေးနေတဲ့ interview နဲ့တောင်းဆောင်ဝင်နေရတဲ့ခါမှာကျွန်မကိုတွေ့ပေါ့เนาะတွေ့လာတဲ့အပိုင်းကြီးဟာဘာဖြစ်လာလဲဆိုတော့အခါကျတော့ဒီဂျီဂေါ်ရှော့ကိုင်တခုလည်းမရတော့ဘူးတစ်ဖက်ကလည်းပဲပေါ့နော်တကယ်စကားပြောနိုင်တာသူ့ရဲ့လုံးမဲ့အလုံးနဲ့ပေါ့နော်ဖန်နေတဲ့စကားပြောနိုင်တဲ့စွဲရင်ရှိလားဆိုတော့အဖက်ဖက်ကလည်းစစ်ဆေးလာတဲ့ပြင်မှာပထမဦးဆုံးအနေနဲ့ပေါ့နော်ဒီဂျပန်စာ level test ကိုသူစစ်လာကြပါပြီ level test စစ်ပြီးတော့အောင်မယ်ဆိုတဲ့အခါကျတော့မှ interview ရဲ့အဆင့်ကိုဆက်သွားတာဖြစ်ပါတယ် level test မှာကြပြီဆိုကြရ interview ရဲ့အဆင့်ကိုမရောက်တော့ပါဘူးပေါ့နော်အခုလည်းဒီလာတွင်းမှာပေါ့နော်ဒီအော်တိုဘလာတွင်းမှာကျွန်တော်တို့စီကဒီ interview ဝင်နေတဲ့ကလေးတွေအားလုံးတယောက်မကျန်ဒီ agency ပေါ့နော် agency ဒါပွဲပြသွားမယ် agency မျိုးမျိုးနဲ့ interview လုပ်တဲ့အခါမှာပထမဆုံးအနေနဲ့ level test ကိုအရင်အစစ်ခံရပါတယ် level test အောင်သွားတဲ့ခါကျတော့မှ interview ဝင်ရတဲ့အခြေအနေကိုရောက်လာပါပြီအဲ interview ဝင်တဲ့ခါကျတော့ရှိလို့ရှိရင် GLEC ရောက်တာတခုလည်းရအောင်လည်းမရတော့ပါဘူးနော်လိုအပ်တဲ့စကြဝဠာဆိုင်ဒီကိုသူတို့အဖက်ဖက်ကနေဒီစစ်ဆေးနေတဲ့အတွက်ကြောင့်မို့လို့အဲ့တော့ဒီကာလတွေမှာဆိုလို့ရှိရင်ပို့ပို့ပြီးတော့ဂျပန်စာကိုလေ့လာဖို့ဂျပန်စာနဲ့ပတ်သက်တဲ့အရေးချင်းတွေကိုမှပို့ပို့ပြီးပြည့်စုံအောင်ထည့်ထားဖို့အတွက်လိုအပ်တဲ့ကာလကိုရောက်လာပြီဖြစ်ပါတယ်ဂျပန်လူမျိုးတွေကတဖြည်းဖြည်းနဲ့သိလာကြပါပြီပေါ့နော်ဆိုတဲ့အခါကျတော့ဒါပုံမှန်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘောနော်မြန်မာကလေးတွေဟာနော်မြန်မာကလေးတွေမှာဂျပန်စကြဝဠာဆိုင်ရေးအားနည်းပါတယ်ဒါကိုဂျပန်လူမျိုးတွေကလည်းသိနေကြပါဗျ။အဲ့တော့တခြားဗီယက်နမ်တို့ပေါ့နော်သူတို့ ਨੇ ရှင်းလိုက်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံကအကြောင်းသားတွေရဲ့ဂျပန်စာလေဘယ်ဟာလဲတကယ်တမ်းပုံပုံလေးပြောရမယ်ဆိုလို့ရှိရင်တော့အဲသူတို့လေဘယ်နဲ့သူတို့ပြောတဲ့အရာပေါ့နော်သူတို့လိုချင်တဲ့စံချိန်စံနှုန်းထက်စာလို့ရှိရင်မကိုက်ညီပဲနဲ့ရောကြနေတဲ့အနေအထားမှာရှိနေပါတယ်။နှိမ့်ချနေတဲ့အနေအထားမှာရှိနေတဲ့အတွက်ကြောင့်မို့လို့ကျွန်မတို့လည်းဒီဂျပန်စာဒီနေ့ကျောင်းရဲ့ founder တယောက်အနေနဲ့ပေါ့နော်ကျောင်းသားကျောင်းသူတွေကိုဒီစကပြောအပိုင်းနေပြတဲ့ခါကျလို့ရှိလို့ရှိရင် business manner အပိုင်းနေကိုနော်လုတ်ခိုင်းနေတော့အတော့လုံနိုင်အောင်လည်းကျွန်တော်တို့စူးစမ်းပေးတယ်ဒါပေမဲ့သူ့ကလေးတွေကစိတ်ဝင်စားမှုမရှိတာတွေ့ရပါတယ်ဒါဒီဂျပန်ကိုအလုပ်သွားလုပ်ချင်တဲ့အကြောင်းသားတယောက်အတွက်ကကိုကိုကိုသိထားမယ်အကြောင်းအရာဖြစ်တယ်စကားမရရင်အလုပ်မှာအဆင်ပြေမှာမဟုတ်ပါဘူးအင်တာဗျူးအောင်ပြီးသွားတာနဲ့ဘဝ
ဒီတော့လာမဟုတ်အင်တာဗျူးအောင်ပြီဂျပန်ရောက်တဲ့ခါမှာဘဝအစမှာဖြစ်တဲ့အတွက်ကြောင့်လုပ်ငန်းဝင်တွေထဲမှာသူတို့ချာချာကွန်မြူနီကေးရှင်းမလုပ်နိုင်ဘူးဆိုရင်လုပ်ငန်းဝင်မှလည်းအဆင်ပြေမှာမဟုတ်ပါဘူးเนาะအဲ့တော့ခုနောက်ပိုင်းအင်တာဗျူးတွေဟာပို့ပြီးတော့ကျောင်းသားကျောင်းသူများရဲ့ဒီဂျပန်စကားပြောနိုင်စွမ်းပေါ့เนาะကွန်မြူနီကေးရှင်းရည်သွေးဖို့ပို့ပြီးတော့စစ်ဆေးလာကြတယ်ဒ
ပါပြီဂျပန်စာကိုတိတိချာချာစူးစားပါစနစ်တကျစူးစားပါပြီးတဲ့ခါကျရင်ဂျပန်စကပြောဖို့လေတိတိချာချာပြောနိုင်အောင်စူးစားပါစကပြောပြောတဲ့ခါမှာလေမိတဲ့မိနေရှိတဲ့မိခုနေကနှွေးပြီးတော့အခုဆိုလို့ရှိရင်เนาะအဲ့တော့ဒီမိနေမိတာရှိတဲ့ဘောင်လေးကနေကြော်ပြီးတော့เนาะ แล้วสมมติสายเนี่ยป่ะเนาะอาจารย์อย่างเงี้ยอ่ะสามีล่ะจ้ะป่ะเนาะไอ้ไอ้ขาจ้ะเนี่ยกูมาญี่ปุ่นเนี่ยปัดตัดเนี่ยป่ะกูตุ๊ดอ่ะป่ะนี่ติไม่ทันเลยไม่อยากป่ะกูมาสมมติว่าญี่ปุ่นอย่างเป็นตัวเลยมาเลยสมมุติเนาะอ่าโตเกียวก็สกายทรีตั้วเมย์รู้พี่รู้สิเอ่อกมากุระพยาตั้วเมย์รู้อ่าฟูจิตองตั้วเมย์รู้ทาญูรีพี่ได้ขาจ้ะเองญี่ปุ่นซ้าตอกแต่มาบากูไจตะแลบากูนิดตะแลไอ้สรุปขาจ้ะเองซุชิรู้เ
ဒီကိုဘက်ကနေပြီးတော့ကျွမ်းကျင်တဲ့စကီးဘောမူတည်ပြီးတော့လာစာအနေထားတွေလည်းပဲ not Lasa ni Thai level, the PPN, Sesapi Mudilavavi, at all, Japana, you do name so Lasa Yara and Neva Lime, Japana, you do come as Russian Lasa, or not Lasa, eh, Nihalava Lime, no, Turuka, a Kuso in Rutamatha, so in Tajmaya Bono, Jama engineer, Critia Solution, Kutua, and two level, or no, and three Amiro and two level, ma, Uma Piara, no, Eto, eh, Lasa Ga, or no, a town a safe, or not town a safe. ကြည့်ထားပြီမဲ့เนาะအဲ့တော့ဒီ N1 အောင်သွားပြီဆိုလို့ရှိရင်နောက်ထပ်ရန်ပနဲ့တောင်းထပ်တူပေးမယ်ဒီကလေးဆိုရင် five မပြီးလဲရတယ် training kit တုံးကတော့ပေါ့ and five မပြီးတော့မှပဲ interview ဖြေလို့ရတယ် japan ကိုရောက်တဲ့ kit အခုကကျတော့ and four အောင်မှရောက်တဲ့ kit ကိုကျော်ဖြတ်လာပြီးတော့ and four အောင်နဲ့တော့မှမရတော့ပါဘူး and three အောင်မှဆိုတဲ့ kit ကိုရောက်လာပြီ အဲဒါတော့မှတဖြည်းဖြည်းနဲ့ဘယ်ကိုပြောင်းလဲလာတယ်ဆိုရင် web visa လို့အလိုမျိုးပေါ့เนาะ အခုလိုမျိုး engineer တို့ IT တို့အပိုင်းဆိုရင် and three နဲ့လည်းမရတော့ဘူး and two အောင် အဲဒါတော့မရတော့ and two အောင်ပြီးတော့သူက and one level အဲ့ချင်းကိုသူတို့ကနေတစ်စစ်တစ်စစ်နဲ့မြင့်လာပြီဖြစ်ပါတယ်ဒါကြောင့်မလို့နောက်ပိုင်းเนาะစားတောက်ကုန်းလို့စားတောက်ဆိုင်လို့ခိုင်းကောတို့တွေလည်းအန်3အောင်ဆိုတဲ့ level အဆင့်ကနေပြီးတော့အန်3အောင်အန်2လေးလာနေစေအန်2အောင်ဆိုတဲ့နေရာမျိုးတွေထိပို့ရောက်မလာနိုင်ဘူးလို့ပြောလို့မရပါဘူးเนาะဒါကြောင့်မလို့ကိုရီးယားစာပြီဂျပန်စာကိုရက်တက်မနေပဲနဲ့ဆက်လက်ပြီးတော့ level တစ်စစ်တစ်စစ်မြင့်အောင်စူးစမ်း
ပြောပြပြီးသွားတာဖြစ်ပါတယ်။ကျွန်တော်ပြန်မှာတော့ဘောနော်လက်ရှိဖြစ်နေတဲ့ခေတ်ပေါ်မှာအဲ့တော့လူအကြောင်းအရာတွေကိုစတင်ပြောသွားပြီးမယ်ဆိုတာလေးကိုတော့စောင့်မျှော်ပြီးတော့နားထောင်ကြပါအောင်เนาะ။ကဲအားလုံးပဲနားထောင်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်။